ယုသိမြနုလက်စုံမူ၍ရှိခိုးဘူးသောဖူးမြော်မန်လျော့ကတော့ကြရသောဘူဇဝန္တပနာမကုသိုလ်ကံစေတနာသတ္တာပညာဝိရိယတို့ကြောင့်ယနေ့ယခုရမှာစ၍အန္တရေကသိမ့်ဘေးကသိမ့်ကြောင်းကြကသိမ့်ယောဂကသိမ့်ဗျာပါရကသိမ့်တို့မှာကင်းစင်၍မိမိတို့၏သီလသမာဓိပညာသိက္ခာသုံးရကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလျှင်အလိုရှိရာတောင့်တအပ်သောမအိုရာမနာရာမသိရာမမွေးရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့
ားလို့နော်တရားနာကြတယ်ဟုတ်အဲ့တော့တရားနာမယ်ဆိုတော့ဦးဇင်းလည်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးခေါ်ခဲ့တဲ့တရားတစ်ပုဒ်ပေါ့တရားတစ်ပုဒ်ကလည်းအများကြီးမဟုတ်ဘူးတစ်လုံးနဲ့ပဲစင်ချေရတရားပေါ့နော်စင်ချေရတရားဆိုတာမြတ်စွာဘုရားကိုတရားတောင်းကြတော့မြတ်စွာဘုရားမင်းတို့ကစင်ချေရတဲ့သူတွေရောပေါ့ပေါ့စင်ချေရဆိုတာကုန်းတော်ဝါလေးထဲမှာတော့သူကစင်ကအကြီးဆုံးအကြီးဆုံးဆိုတော့ဘယ်တော်ဝါပဲလာလာဒီချေရကိုအုပ်အောင်နေနိုင်တဲ့ပုံပုံရှိဆိုတော့ချေရအားလုံးကစင်ချေရတော့ပဲအကျုံးဝင်သွားတယ်လို့ပဲတဲ့တရားအားလုံးဟာလည်းဒီတရားတစ်လုံးထဲမှာပဲအကျုံးဝင်သွားပါတယ်တဲ့နော်အဲဒီလိုလေးသက်သာဗျာနည်းနည်းလေးရှင်းပြအဲ့တော့အဲ့ဒီကဘာလဲဆိုတော့အပမာဒတရားအပမာဒတရားဆိုတာတတိတရားအဲ့တော့တလုံးလည်းပြောရင်မြန်မာလူပြောရင်မမေ့ကြနဲ့ဟောဒီကတလုံးလည်းပဲမမေ့ကြနဲ့နော်ဘာမမေ့ရဘူးမမေ့နဲ့လို့ပြောလိုက်တော့တလုံးနဲ့ဒါပေမဲ့အဲ့ဒီမမေ့ခြင်းကိုနောက်ကအဓိပ္ပာယ်ဖွင့်လိုက်မယ်ဆိုရင်မမေ့စရာတွေကအများကြီးပဲ။တရားကိုလည်းမမေ့နဲ့တရားကိုလည်းမမေ့နဲ့သံဃာကိုလည်းမမေ့နဲ့နော်။ကိုဘဝကိုလည်းမမေ့နဲ့ဟမ်ကိုအခုဘယ်ဘဝရောက်လူဘဝရောက်လူဘဝဘယ်လိုလုပ်ရောက်အေးကံကံကျိုးဆိုတာအတိတ်ကကောင်းမှုကုသိုလ်တွေလုပ်ခဲ့လို့ရောက်လာတာဟမ်အဲ့တော့ကိုလူဘဝရောက်တာမမေ့နဲ့ဆိုတော့လူဘဝရောက်နေပြီးတော့ကောင်းမှုကြောင့်လူဖြစ်လာတယ်ကောင်းမှုကိုရင်ပြန်မှာနော်ဟမ်ကောင်းမှုကိုပြန်မှာဘယ်ပြန်ဒါဘောနော်လူလူကြီးအားလုံးမမေ့ကြနဲ့ဆိုတဲ့အဓိပ္ပာယ်လေးမှာအဲကြောင့်ရသော်ဘုရားကအပမဒေနအနဝံဘယ်လိုပြောလိုက်အပမဒေနမမေ့ဘူးဆိုရင်အနဝံအနဝါပင်လေသမုဒ္ဒရာနဲ့တူတဲ့เนาะဟောဒီတန်တရာဝဲဩဃကြီးကတော့လွန်မြောက်နိုင်နေတယ်အဲ့တော့မမေ့နဲ့ဆိုတာကိုဘဝလည်းမမေ့နဲ့ကိုတန်တရာလည်းမမေ့နဲ့ကိုသွားမယ်လမ်းလည်းမမေ့နဲ့ကိုရဲ့ထွက်မြောက်ကြောင်းလည်းမမေ့နဲ့အိုးမမေ့စရာတွေမမေ့စရာတွေခင်ဗျားတို့မှာတပုံကြီးပဲအခုရိုးရိုးလေးပဲဆိုရင်ကိုရောက်နေတဲ့လူဘဝကိုမမေ့နဲ့ဟောအခုပြားလုံးအဖြစ်လူတွေဟာလူဘဝကိုမေ့နေကြဟင်လူဘဝဘယ်ကလာတယ်လို့မေးလူဘဝကဒီကောင်းမှုကုသိုလ်ကံအကျိုးပေးကြောင့်လာတာဒါပေမဲ့အခုတို့တော်ကောင်းလို့ဦးဇင်းတို့ကဒီလောက်နဲ့ရက်နေဖို့မဟုတ်ဘူးနော်အခုတို့တော်ကောင်းလို့ရထားတဲ့လူဘဝကကြတော့တမ်းမှန်လူတွေလူနဲ့မတူခင်ဗျားတို့အခုရောက်နေတဲ့အမေရိကမှာရှိနေတဲ့တခြားသောဗုဒ္ဓအဆုံးအမနဲ့မတွေ့တဲ့လူတွေတော့ကဘာပေါ်မှာဗုဒ္ဓရဲ့အဆုံးအမနဲ့ချီတွေ့ခွင့်ရတဲ့လူနဲ့တွေ့ခွင့်မရတဲ့လူဘယ်လင်းကများလဲအေးအဲ့ဒါကိုတွေ့ခွင့်မရတဲ့လူကများတော့တချို့ကကြီးကြီးကျယ်နော်ဘုရားဘာသာကိုကိုယ်ွယ်တဲ့လူကအမှန်တန်နေတော့သဘောပါနော်နေတော့ဝမ်းနေတယ်လူများအောင်လုပ်မယ်ဘုရားဘာသာတိုးပွားအောင်လုပ်မယ်အဲတောင်ပေါ်မြောက်အောင်ကျွေးကြော်နေကြသူတို့ကိုယ်တိုင်ကသူတို့ယင်ထဲမှာဘုရားအဟုတ်ရှိပလားအဟုတ်ဖွင့်လားသူယင်ထဲမှာဘုရားမဖွင့်လို့အဲ့ဒီသံအော်နေတယ်နော်ဘုရားရဲ့တရားတော်သည်နော်တကယ်ကိုသဘာဝအမှန်တရားကြီးနော်အမတန်ကံကောင်းသောအမတန်ဉာဏ်ကောင်းသောအမတန်လုံလဝရိယရှိသောအမတန်နော်မမေ့မလျော့မပေါ်ဆက်တတ်သောသူများသာလျင်ဗုဒ္ဓအဆုံးအမကိုရယူပိုင်ဆိုင်ခွင့်ရှိသည်ဘုရားဦးဇင်းကလူဘဝကိုမမေ့နဲ့လို့မပြောဘဲနဲ့ကိုဘဝကိုမမေ့နဲ့လို့အခုဆုံးပြောတာ
เนาะเค้าก็ตรีท้ามิมะล่ะไม่ติเนาะกูโบว่ากูบ่มีเลยสรอกกูตรอกองโนก็พุทธะเยตะยาดอเนี่ยที่ตุ่ยขันษาควรยะได้บวชเนาะไอ้นี่บวชนี่อมิญซงบวชอมยัดซงบวชอคูอตันซงบวชไอ้เราญาณโลภิพุทธะบาตาวินีก็กูบวชตันโบกูไม่ติเบ้เนี่ยโอ้ဥစ္စာများတဲ့လူတွေကိုကြည့်ပြီးတော့ဥစ္စာပြိုင်ဖို့ကြိုးစားနေเนาะယာရူးကြီးတဲ့လူတွေကိုကြည့်ပြီးယာရူးပြိုင်ဖို့ကြိုးစားရင်းနဲ့ဘဝတသက်တာကုန်ဆုံးနေတယ်เนาะဘဝတစိတ်တွေများတဲ့လူတွေကြည့်ပြီးတော့ဘဝတစိတ်တွေနောက်လိုက်ရင်းနဲ့เนาะကိုယ်ဘဝကိုအနစ်မောခံနိုင်ကြတယ်ကုန်ဆုံးခံနိုင်ကြတယ်ဒီကိအနစ်သာရအဲ့ဒါမဟုတ်ခုနအပမဒဆိုတဲ့တရားလေးဟာမမိနေလို့ဆိုတာဖရာတရားတန်ခါကိုမမိတာတပိုင်းเนาะကိုကိုကိုမမိတဲ့နေရာမှာတတိပဋ္ဌာနတုတ်ကြီးကိုကြည့်လိုက်စမ်းတတိပဋ္ဌာနတုတ်ကြီးမှာဆိုရင်ထိုင်ထိုင်မှသည်ထထမှသည်တွားတော်မှသည်လာလာမှသည်เนาะမြေစိတ်ပေါ်ပုံမှသည်ကြားစိတ်ပေါ်ပုံမှသည်เนาะတတိလေးရှိနေတာသိတာဖြစ်သမျှလေးတွေသိနေတဲ့တတိလေးရှိနေတာ ਨੇ တဲ့အဲ့တတိနောက်ကပါလဲဖြစ်တာသည်ပြက်တာသည်သမုဒယသမာနုပါတိဘောဝရဓမ္မနုပါတိဘောဖြစ်တာသည်ပြက်တာသည်နောက်အဲ့ဒီကနေဖြစ်ချင်းပြည့်ချင်းသည်เนาะအနစ်သာရကြီးလိုက်တော့သစ္စာသည်သစ္စာသည်ပြီးနိဗ္ဗာန်မြင်ဆိုတော့ဟောတတိလေးတလုံးနဲ့လေနိဗ္ဗာန်ကြီးရောက်သွားတယ်အန္တဝန်ဆိုတာအခုတော်ကောင်းတို့ရဲ့တန်တရာဝေဩကကြီးမှာတန်တရာကြီးလေးမှာကျင်လည်နေကြတာကသမုဒယကြီးလိုပဲကမ်းမမြင်လမ်းမမြင်ဟင်ဒီတတိပဋ္ဌာန်တရားတတိပဋ္ဌာန်အလုတ်တာခင်ဗျားတို့မလုတ်ဘူးဆိုရင်ဘုရားတို့ဘုရားဘယ်မှာဆုံးမှာမသိနော်ဘယ်မှာဆုံးမလဲဆိုဒီဘုရားတော့တည်ကြတယ်တည်ခြင်းမှာဆုံးမှာနော်နောက်ဘုရားဆိုတော့တည်ဦးမှာပဲနော်မွေးလာရဲ့တည်လာရဲ့ဒါမှရှိတာဘူးအဲ့တော့ဘုရားများစွာတန်တရားမှာမွေးတည်နဲ့ကျင်လည်ပြီးနေခဲ့ကြတာတဲ့အဆုံးမမြင်အစမမြင်ဘာဖြစ်လို့လဲသတိမရှိဘူးအခုတော်အောင်လို့ထားမယ်သတိကတန်မှန်လူတွေကိုပြောနေတဲ့သတိမျိုးမဟုတ်ဘူးဗျာနော်တကယ်တော့ဗုဒ္ဓဘာသာဖြစ်ခွင့်ရရင်ဟောဒီတန်တရာဝေဩဃကြီးကလွတ်မြောက်ခွင့်ရနေပြီမဖို့နိဗ္ဗာန်ကိုမျော်မှန်းပိုင်ခွင့်ရယူပိုင်ခွင့်ခူးဆွပိုင်ခွင့်ရှိနေပြီနော်ကျန်တာတွေဘာတွေမရရရရရရမရှိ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 ကျန်တာဘာမှမအနစ်သာရမဟုတ်ပဲငါတို့ပတ်စံတွေစည်းစိမ်ဥစ္စာတွေကြိတ်တဲ့လောက်ချမ်းသာနော်သေးတော့ခုနောက်ပါလားဘာမှအနစ်သာရမရှိဘူးဓမ္မဝါစာအာယုံခစားယုံပဲဒါတော့ပတ်စံရှိလဲထမင်းတဏ္ဍပဲစားတာပဲနေလိုက်ထိုင်တဲ့ယုံရှိလဲထမင်းတဏ္ဍပဲစားတာပဲနော်တဝမ်းဝါယုံပဲစားနိုင်တာတဏ္ဍဆိုတာကတခါစားဘိုက်ပြည့်ယုံပဲဒီဘိုက်ပြည့်ယုံထက်ပုံစားနိုင်ဘူးဘယ်သူမှပုံစားနိုင်ဘူးနော်အဲ့တော့လေခင်ဗျအိမ်ဘယ်နှလုံးပိုင်ထားပိုင်ထားနော်ဒီကောင်းချတဲ့နေရာလေးတနေရာပဲအိပ်ရမှာနော်ဘိုးစားလေတောင်းလို့ရလို့ပုံတွေပါမြတ်လိုအပ်တာတည်းပုံပြီးဝတ်လို့မရပါဘူးဘယ်တော့ဘာဆန်းတယ်เนาะပစ္စည်းလည်းဘာမှမဆန်းဘူးဂုံဆိုတာလေဒီနှခမ်းပဲချင်းမိမုံနေကြတာဟင်ဘုမသိဘာမသိလူချင်းချင်းမိမုံနေကြတာဘယ်သူကဖြစ်ဘလူကြီးတော်လိုက်တာဘယ်သူကဘာတွေအမလီဘလူတက်တာတဲ့ဘလူထူးချွန်တာတဲ့ဒါလေးလက်တဆုပ်စာလူတစုလေးကနော်မြောက်လိုက်ခြောက်လိုက်ဟောက်လိုက်ဖိလိုက်เนาะဒီအာယုံခံစားမှုလေးထဲမှာနေတော့အနစ်သာရမရှိတဲ့အလုပ်တွေနဲ့အချိန်ကုန်နေတာဟုတ်ပလားအဲ့တော့လေးလေးနက်နက်သတိထားပြီးစဉ်းစားကြည့်ဖို့လိုတယ်အဲ့တော့ငါတို့ဒီဗုဒ္ဓရဲ့တရားတော်နဲ့တွေ့ခွင့်ရတဲ့အခါတန်တရာကြီးကိုလည်းသိခွင့်ရတာနော်တန်တရာကြီးကိုသိခွင့်ရသလိုတန်တရာရဲ့ဒုက္ခတွေကိုလည်းကြားခွင့်နားခွင့်သိခွင့်မြင်ခွင့်ရှိဦးလားရှိပါတယ်အခုငါတို့တွေအိုခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခနော်ပွဲခြင်းဒုက္ခမွဲခြင်းဒုက္ခအကုန်သိနေရတယ်သိနေတော့ဒါဘူးပဲတခြားသောဘာသာကိုပြောရလို့ဟူအိုရာလဲစမ်းတာမဟုတ်ဖဲနဲ့ဒီတော့အိုရာကြောက်နေတယ်မဟုတ်အိုခင်ကလည်းအိုရာကြောက်နေတော့စောစောစီစီအိုပြီးဒုက္ခရောက်နေတာပေါ့မဟုတ်အိုခင်ပြောပြောနေအမေသူတို့ဟာဟုတ်တယ်လို့လို့ပဲငါတို့ကြောက်နေတာကဒီဘဝတစ်ခါအိုရာကိုကြောက်တာမဟုတ်ဘူးဒီတော့အလို့မဟုတ်ဘူးသူတို့မအိုစေးရှာနေတယ်ဆိုတာဓမ္မဝါစာမအိုစေးရှာနေတယ်ငါတို့မှမအိုစေးရှိပြီးသားဟင်မနာစေးသူတို့ရှာနေတယ်ဆိုတာတခဏသာမနာစေးရှာနေတာနော်အခုသူတို့သိပ္ပံပညာကမနာစေးဆိုတာ
အာနာဂုံရနိုင်ရင်ခင်ဗျားတို့ယောဂါကိုမိတ်လျော့သွားအောင်ဖုံးလွှမ်းပစ်ထားတဲ့เนาะဆေးလောက်ပဲရှိတာထာဝရမနာအောင်သူဘာမှတတ်နိုင်ဘူးဟမ်အခုကတော့ထာဝရမနာအောင်လည်းလုပ်လို့ရတယ်ထာဝရမအိုအောင်လည်းလုပ်လို့ရတယ်ထာဝရမတည်အောင်လည်းလုပ်လို့ရတယ်ဟုတ်ပလားမှန်ပါတယ်အဲ့တော့အဲ့ဒီလူရထားတဲ့ဘဝကိုဘဝရဲ့ထူးခြားခြင်းမြင့်မြတ်ခြင်းเนาะတန်ဖိုးရှိခြင်းကိုမမေ့နဲ့နော်အဲ့တော့မမေ့မလျော့တို့လူတွေကကိုဘဝရဲ့တန်ဖိုးလေးကိုကိုဒီဘဝဒီခဏမှာပဲအသုံးချနိုင်အောင်နော်အဲ့တော့ဦးဇင်းတို့ကိုနေတိုင်းခြံရနေတာကအိုခြင်းတရားအိုခြင်းတရားဆိုတဲ့နေရာမှာပိုးလဲဆိုတာဘာပြောတာပိုးလာပြီဆိုရင်ชิราวเล่มะตันเล่เล่มะตันคาเล่มะตันดูเล่มะตันเนาะเม็ดลงมะตันน้ํามะตันปูมิ้นล่ะเราเปล่ามะล่ะเอ้ดีอูว่าตะคูนอกตะอูว่าตะนี้เดตะนี้เนาะเค้ารู้เมเมย่อๆโอ้ๆซะๆหนีไล่จ่ายหิงเนาะกุตุลุขึ้นนี่ซ้องชุ้งล่ะเด้ฮะเนาะไอ้ตันซ้วนหมู่ไม่ชื่อดอกมูสุแล้วด้วยเตียอติดิအတိညာနေဆုံးရှုံးလာတယ်နော်တကယ်အူလာတာကအူလာတယ်ဆိုတာကခန္ဓာမှဒူးနာမှနော်လေးဘက်ကုန်းနေမှခါကုန်းနေမှအူလာခေါ်တာမဟုတ်ဘူးအအူအစစ်ကကုသိုလ်လုပ်ဖို့နှောက်နေနေတယ်ဟမ်အကုသိုလ်ကိုဖယ်ရှားဖို့နှောက်နေနေတယ်ကိုတိတိနဲ့အရိယသစ္စာ၄ပါးတရားကိုသိအောင်လုပ်ဖို့နှောက်နေနေတယ်အဲ့ဒါခင်ဗျားတို့အူနေတာအဲ့ဒါအူခြင်းအစစ်နော်ဟိုလိုခါကြီးကိုင်းပြီးတော့နော်ဒူးတွေခြေောက်တွေပတ်တန်းနေပြီမဲ့နေတိုင်းကုသိုလ်လုပ်နေတယ်သူမအိုဘူးနေတိုင်းအာကုသိုလ်ကိုအာကုသိုလ်ပယ်ဖို့ကြိုးစားနေတယ်မအိုဘူးကိုမမကောင်းတဲ့အကျင့်တွေမကောင်းတဲ့ဇီယိုက်တွေမကောင်းတဲ့စိတ်ဓာတ်တွေဖယ်ရှားဖို့ကြိုးစားနေမအိုဘူးအသက်ဘယ်လောက်ရှိသွားရှိသွားမအိုဘူးသူကသူ့ကိုယ်သူအတုံးချတယ်ခင်ဗျားတို့မေးမေးရော့ရော့ဖောဖောဆန်းဆန်းနဲ့တာရီသမီးရေးစီးပွားရေးနဲ့အချင်းကိုနေတိုင်းအိုနေတာအိုခြင်းဇိုးလို့ခေါ်တယ်။အဲဦးဇင်းတရားတွေခင်ဗျားတို့နားဖို့ရင်အိုခြင်းဇိုးလို့နာခြင်းဇိုးလို့သိခြင်းဇိုးလို့ခက်ခက်ထည့်ပြောတာကြားတယ်မလား။ကြားပါဘူး။ရိုင်းဆိုင်နေဒီဘုန်းကြီးစကားသိကျမ်းတယ်လို့ခင်ဗျားတို့ထင်မှာ။မဟုတ်ဘူး။တကယ်ဖြစ်စဉ်အမှန်ကိုခင်ဗျားတို့သိစေခြင်းလို့ပြောနေတာ။နော်။ဦးဇင်းတို့ငယ်ငယ်တော့မိကောင်းဖခင်သားသမီးနော်။စကားလုံးကျမ်းကျမ်းကျမ်းတန်တန်ရိုင်းရိုင်းဆိုင်ဆိုင်တော့တစ်ခါဘူးကမပြောဘူး။ဒါလူဘဝမှာနေတော့တော့မပြောဘူး။ကျမ်းဘွားဆိုတော့ဝေးဦးဇင်းကိုနော်ဒီမှာနိုင်ငံကဆရာတော်ကြီးများကသူ့ကိုတရားဟောပိတ်ပင်တော့သူတို့စီလာပြီးတော့ကြောက်ရမယ်ဆိုတော့သွားကြောက်ကြောက်ဆုံးမခံယူပြီးတော့ဦးဇင်းကထားတော့ဒကာကြီးတယောက်ကကိုသေးတော့ပါရေးဒကာကြီးဒကာကြီးကဟောလေဒီလိုလိုနဲ့ကုသမင်္ဂလာလေပြို့ပြောင်ပြောင်ပြောင်နော်ရင်ရင်ကြည့်ကြည့်ပဲလေလက်လက်ကြည့်ဒကာကြီးဦးဇင်းရိုင်းဆိုင်တာဘယ်နှမှာတွေ့ဘူးလို့လေဘယ်မှာကြားတယ်ရိုင်းဆိုင်တာကြားရင်ဦးဇင်းကိုပြေးပေးပါနော်ဦးဇင်းကျန်းကျန်းထန်းထန်းဆိုတော့ဘယ်နှမှာကြားဘူးတည်းဘီကောင်းဖခင်သားသမီးဆရာကောင်းတမီးနော်ဘယ်တော့မှယုံရင်ရိုင်းဆိုင်ကျန်းတဲ့အလုံးပြုံမလုပ်ဘူးတခါကြီးတခါကြီးဘာလို့တွေ့ကိုပြောနေတာလဲနော်အဲ့တော့အားလုံးတော်တော်များများဒီစကလုံးကလည်းပြောတာအိုခြင်းဆိုးဘုရားရှင်ကလည်းအိုခြင်းဆိုးလို့ပြောတာအိုခြင်းတာကတော့လူတိုင်းမလွဲမဆောင်တာပူရတာပဲဒါပေမဲ့အိုလာပြီဆိုတဲ့အနှစ်အဓိပ္ပာယ်ကအိုလာရင်ကုသိုလ်တရားတွေကောင်းကောင်းမလုပ်နိုင်တော့ဘူးကို့အကုသိုလ်ကို့အကျင့်စရိုက်တွေကောင်းကောင်းမပယ်နိုင်တော့ဘူးခင်ဗျားတို့စဉ်းစားကြည့်နော်အသက်ကြီးလာလေပြောရဆိုရခက်လေလောကကံရခက်လေသူ့ရဲ့ညင်ဆိုးတွေကကြီးလာလေဆွဲလာတာကျိုးကကြီးမှကြောက်တယ်ဆိုတော့အိုလာမအောင်မကြောက်ဘူးအဲ့ဒီညင်ဆိုးတွေနဲ့နော်ကြီးသွားမှအောင်ကြောက်တာသူများဝေဖန်ပြီဆိုရင်ကို့မှာအားနေချက်တခုလို့ရှိနေတယ်မှန်ပါဗျာနော်သူတို့ဘာပြောလာပြီဆိုတော့ကအသက်ကြီးတဲ့လူကမခံကြဘူးငါကလာပြောနေငါကုန်သိမလို့ငါကုန်သိငါကုန်တတ်ငါကုန်သိငါကုန်တတ်သူများနဲ့သဟဇာတမဖြစ်တော့ဘူးဆိုကြရငါမသိမတတ်သေးလို့သာမှတ်တာတည်တဲ့လူတတ်တဲ့လူဆိုရင်အားလုံးသဟဇာတဖြစ်နေရမယ်အစဉ်ပြေချုံးဝင်နေရမယ်ညီညွတ်နေရမယ်ဟောပါတယ်နော်
အဲအဲ့တော့တိတ်ရေးကြီးတာမမေ့ချင်းတရားသလုံးကမမေ့ပါနဲ့လို့ပြောလိုက်တာပြိဿကသုံးပုံကုန်သွားလိုက်မယ်ချဲ့ဖို့လိုက်ဟမ်အဲ့တော့ခုကိုဘုံဝလေးဆိုတာဘုံဝတန်ဖို့ကဒုတ်တွေမြတ်စွာဘုရားရဲ့သာသနာကိုတွေ့လိုက်တော့မြတ်စွာဘုရားသာသနာရတန်တရားဆိုတာဤတို့နားလိုက်ကုန်ရအဲ့တန်တရားမှာကုသိုလ်ဆိုတာလည်းသိရတယ်အကုသိုလ်ဆိုတာလည်းသိရတယ်နော်ကုသိုလ်ရှိသလိုကုသိုလ်အကျိုးပေးဆိုတာလည်းရှိနေတယ်အကုသိုလ်ရှိသလိုအကုသိုလ်အကျိုးပေးဆိုတာလည်းရှိနေတယ်အဲ့ဒီအကျိုးပေးတွေကဝတ်တည်းဟောညာပြောပြန်တော့ပါတယ်ဝတ်တည်းဝတ်တည်းဆိုတာလုံထန်ခံကိဗ္ဗနိတ်ပဲနော်ကိုလုံးတာကိုရမှာအဲ့တော့လုံထန်ရင်ရလိမ့်မယ်ဒီ receipt တွေရနေတိုင်းရနေတိုင်းမှာရချင်းရဲ့အနှစ်သာရကိုတန်ဖိုးတွေပြန်ကြည့်လိုက်တော့နော်ကိုတန်ဖိုးကိုမသိတဲ့လူတွေကนี่สิลงมาดอดามโหหะนี่แหละเฉยกุเลยตุเมียปิสิโคนี่มาอากุโลหมกุตุเมียตะตัดนี่มาอากุโลหมกุเนาะกุโลอากุโลเยอธิเบยกุโหลงแก่ได้อเน20อ่ะซะพี่แล้วฮ้อแก่กุเนาะกุโลอากุโลสรตุเมียอธิเบยพ่นนี่จ้ะกุโลสรบาเลยอากุโลสรบาเลยตัวตะชั่วอธิเบยพ่นเนี่ยกุโลสรอ่ะอเป็ดกินบีช้านตายาได้อโลเนาะอากุโลสรอ่ะอเป็ดชีพี่แล้วซินเยไปได้อโลดาระซะdefinition mode no what means of kudu kudu ဆိုတာဘာလဲအကုသို့ဆိုတာဘာလဲဆိုတော့မှာတကယ်လက်ဆိုတာဘုရားရှင်ကိုရောဘုရားကြီးကိုထိတိမိမိမေးတဲ့ပုံနာတယောက်ကမေးတဲ့တရားကိုဦးဇင်းကတရားတော်မှာသွားတွေ့တော့မှာဟာငါကြားဘူးထားတဲ့ကုသို့အကုသို့နဲ့အခုခင်ဗျားဟောတဲ့ကုသို့အကုသို့ကလိုအပ်ချက်ရှိနေပြီအဲ့တော့ definition ဖွင့်ပုံနေလိုအပ်နေပြီဆိုပြီးမှဦးဇင်းကတိတိကျကျဘုရားဟောတဲ့အတိုင်းထုတ်ဖို့ပြခဲ့တယ်အဲ့တော့ definition ပြောတော့ကုသိုလ်ဆိုတာလောဘဒေါသမောဟမပါတဲ့အလုပ်ဒါ definition ကိုရစအပြစ်ကင်းသွားတယ်ဆိုတာလောဘမပါလို့အပြစ်ကင်းတာဒေါသမပါလို့အပြစ်ကင်းတာဟုတ်ကဲ့လားမှန်ပါဗျာအဲ့တော့ကုသိုလ်အကုသိုလ်အလုပ်ဆိုတာအကုသိုလ်ဆိုတာလောဘဒေါသမောဟပါတဲ့အလုပ်အဲ့ဒီမှာမဖြေထုတ်ကြည့်လိုက်တော့သူများအသက်မတတ်ဘူးဘာလို့ငါအကုသိုလ်ဖြစ်လဲသူများပစ္စည်းမကုန်နော်အင်္ဂလိပ်ကဆိုရင်ဥဒ္ဓရသိထားတော့ဒုစရိုက်တရား10ပါးဆိုတော့မိကောင်းမှငယ်သာသမီပြီးပြီဒီဒုစရိုက်လို့ဘာတစ်ခုမှမလုပ်ဘူးခမဲတော်ကြီးကပြောဘူးလေမင်းတို့တော်တော်ကံကောင်းတာပွားတဲ့ဘောက်တော်ဥဒ္ဓတို့ကတတန်းသုံးတန်းလေးသုံးလေးတန်းအရွယ်ကလေးရယ်ဒီရသစ္စာတရားတွေနားရတယ်ကုသိုလ်အကုသိုလ်ကောင်းကောင်းသိတယ်ကိုဘဝကိုမိခင်ဖခင်တွေကထိတ်ချောင်းပေးခဲ့တော့လမ်းမှန်ပေါ်ရွေးချယ်ပြီးရှောက်လို့ရရောက်လာတော့သမဲတော်ကြီးကငါတို့တော့ကတော့သဘုံကျဲသဘုံတဲ့ဓမြတဲ့နော်ဗန္ဓလေးမျိုးလေကောင်ကယွာတော့ဓမြတိုက်ခံနေရတဲ့အချိန်ကိုပြအခုလက်တိုက်ခံနေရတာပါပဲနော်အဲ့တော့အဲ့လိုအချိန်မျိုးဆိုတော့ငါတို့ကဒုတိယဓာတ်ပြည့်ကြီးပြင်းလာတာတဲ့ဘာမှတတ်ဖို့ဖြတ်ဖို့လည်းဝန်မလေးဘူးတဲ့နော်ဆော်ဖို့တီးဖို့လည်းဝန်မလေးဘူးတဲ့အခုမင်းတို့ကျတော့တိတ်ခံကောင်းတာအဲ့တော့အဘုဒ္ဓနဲတယ်တဲ့ဆိုတော့ကိုကူကဟုတ်တယ်နော်ဓမြတဲ့မတတ်ဘူးအဘုဒ္ဓရှိဓမြပစ္စည်းမကိုဘူးအဘုဒ္ဓမရှိအမြဲတမ်းမပြစ်မပါဘူးအာဟုသူမရှိဘူးမှုသားမပြောဘူးအာဟုသူမရှိဘူးလို့ထင်နေတာနော်လောဘဖြစ်လို့အာဟုသူဖြစ်နေတာမသိဘူးဟမ်ဒေါသဖြစ်လို့အာဟုသူဖြစ်နေတာမသိဘူးဟောတကယ်အဖြေမှန်ကိုတွေ့လိုက်တော့ဘာအိုးငါအများကြီးလိုသေးတာပဲနော်သူများချမ်းသာခြင်းလိုချမ်းသာခြင်းနဲ့ဗတရားသဖြင့်ငွေတွေလိုခြင်းနဲ့လောဘတွေဖြစ်နေတော့ကိုယ်မှာအာဟုသူဖြစ်နေကိုယ်မသိဘူးကိုဖြစ်ရှင်တာတွေမဖြစ်ရတော့ဒေါသတွေဖြစ်နေတယ်အကုသို့ဖြစ်နေမသိဘူးဟိုလူငေါငေါလိုက်ဤလူဆူလိုက်ဟိုလူမန်လိုက်မဲလိုက်ပြဿနာပေါင်းလုံးရှာအဲ့ဒါအကုသို့ဘာလားလို့မသိဘူးဗျာအဲ့တော့အခုမမိနဲ့ဆိုတာမမိခြင်းတရားမှာကိုဘဝကိုအရှုံးမပေါ်ဘူးအကုသို့ရောတွေကယုံထွက်ဖို့လဲကြိုးစားအောင်ဒါလည်းမမိနဲ့ဘာလို့ဆိုဦးဇင်းတို့တော်အောင်လို့စိတ်ဟာအကုသို့နဲ့သရေတီးလာတာနော်ဘယ်လိုကျလို့အားလုံးကလောဘဒေါသမောဟအခြေခံတဲ့မာနတရားတွေလည်းရှိတယ်အတ္တတရားတွေလည်းရှိတယ်ဟမ်အတ္တကလည်းငါမငါနော်မာနကလည်းငါမငါနော်သူတို့ကလည်းရှင်ရင်သားခြင်းတယ်သူတို့ကလည်းရှင်ရင်ကိုကထူးချွန်ခြင်းတယ်ထက်မြက်ခြင်းတယ်သာသမီချင်းရှင်လည်းသားရမယ်စည်းစိမ်ချင်းရှင်လည်းသားရမယ်အတတ်ပညာချင်းရှင်လည်းသားရမယ်နော်ဘာမှမဟုတ်နေရာတကာအကုန်လုံးမာနနဲ့တိုင်းထွာအတ္တနဲ့တိုင်းထွာအဲ့ဒါညင်ဆိုးလေအာကုသို့စိတ်အဲ့တော့ဒါတွေကိုလိမ္မာပန်းနတ်သောဗုဒ္ဓရဲ့တပည့်သားပြီးပြီကိုယ်တန်တမ်းမှရှိနေတဲ့
မကောင်းသောအကျင့်စရိုက်လက္ခဏာဓာရီအလုံးကိုဖယ်ရှားဖို့မမေ့နဲ့ဟောဟုတ်ကဲ့လားအဲ့ဒီကနေကောင်းမြတ်တဲ့နော်မာနာကင်းသောအတ္တကင်းသောနော်လွဲမတဲ့အယူဝါဒတွေကင်းသောနော်ကိုယ့်ရဲ့စင်ကြယ်သောစိတ်ကလေးတွေကိုရအောင်တည်ဆောက်ဖို့မမေ့နဲ့ဟောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဩဝါဒပါတိမောက်မှာဆိုရင်နော်ရှိကပထမပိုက်မှာကိုယ်စိတ်ကိုဖြူစင်အောင်ထားရမယ်နော်နောက်ဆုံးပိုက်မှာပါတော့အဓိစိတ်ကိစ္စအာယောကောအော်နောက်ဆုံးပိုက်ကျတော့စိတ်ကိုထိမ့်သိမ့်နိုင်သူဖြစ်ရမယ်ဟောကိုယ်စိတ်ကိုအစိုးရသူဖြစ်ရမယ်ဟောစိတ်ကိုအစိုးရသူဆိုတာဘာလဲတရားတရားယုံကြည်ချက်ဖြင့်အစိုးရနေတဲ့ပုဂ္ဂိုလ်သတိတရားနော်မမိမလိရောတဲ့သတိတရားဖြင့်အစိုးရနေတဲ့ပုဂ္ဂိုလ်စိတ်မှာသတိအမြဲတမ်းလွှမ်းခြုံထားတယ်။နောက်ဝရိယအမြဲတမ်းလွှမ်းခြုံထားတယ်။ဝရိယဆိုတာအကုသိုလ်မှန်ရင်မောင်းထုတ်ဖို့ဖယ်ရှားဖို့အမြဲလုံးလပြုနေတဲ့ပုဂ္ဂိုလ်။ဟောကုသိုလ်မှန်ရင်ရအောင်ဖြစ်အောင်ဆိုတော့ကုသိုလ်မှန်ကတို့တွေမလုံဘူးသေးမရသေးတဲ့ကုသိုလ်တွေအများကြီးပဲ။နော်။ဟိုးအမြင့်ဆုံးသွားရင်မဲ့ကုသိုလ်ဖို့ကုသိုလ်မရဘူးလေ။အောက်ဆုံးကပြောရင်ကိုယ့်ထက်နေကြသူပေါ်မှာမေတ္တာတရားလေးနဲ့နော်ချူသာရောစကားတွေပြောလိုက်ဖို့ဟမ်ကောင်းကောင်းမလေးကျင်ရသေးဘူးကိုယ့်ထက်နည်းနည်းနှိမ့်လိုက်တာနဲ့ဟောက်ချင်လာခြောက်ချင်လာလေသံကစပြောင်းသွားတယ်မြင့်သူကိုတစ်မျိုးနှိမ့်သူကိုတစ်မျိုးအဲ့ဒါညင်စိုးဟမ်အဲ့ဒါသတိတရားနဲ့ကိုဘလောက်မြင့်မြတ်တဲ့အပျော်မျိုးတွေပြောတတ်ပြီအကျံမျိုးတွေကြံတတ်ပြီလေ။ဟောမမိမလီရောတို့တွေအာထုတ်နေရမယ်။အဲ့တော့သတိပဋ္ဌာန်တရားလေးမှာသတိကိုအမြဲတမ်းဗရာဏထားပြီးတော့နော်ကိုဘဝရဲ့တန်ဘူးငါတို့ဒီတန်မှန်လူသားဘဝရောက်လာတာမဟုတ်ဘူး။နော်ဦးဇင်းကသတိပေးချင်တာကနော်မြတ်စွာဘုရားရဲ့အဆုံးအမသည်မြတ်စွာဘုရားကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေမရှိတော့ရင်ထားလေမြတ်စွာဘုရားထားခဲ့လို့သာသနာလည်းကြံနေတာဗျာ။ခင်ဗျားတို့ကြွလို့စွန့်လွန်းလို့ကြံနေတာမဟုတ်ဘူး။တိသဘောကကိုသာသနာပြုဖို့ကိုရိယာသာသနာပြုကောင်းလုံးလို့ကြံနေတာမဟုတ်ဘူး။သူတစ္ဆာလေးပါးတရားတွေမပြည့်မွေးရရှိသေးတယ်။မကြခင်ပြည့်ရွတ်တော့မှမဟုတ်နဲ့။နော်။အခုဘုရားရဲ့အဆုံးအမတွေကိုဆောင်ကျင်းနေကြတဲ့ပုဂ္ဂိုလ်တွေကတဖြည်းဖြည်းလျော့ရဲလာကြ။နော်။အစွမ်းတတ္တိတွေနည်းလာကြ။ဘုရားရှင်အဆုံးအမကိုတသူဝိပတိန်လက်ခံဖို့သူတို့တွေအင်အားမရှိကြတော့မရှိကြတော့တဖြည်းဖြည်းသာသနာကွယ်မဲ့ဘက်ကိုပြောင်းသွားအဲ့တော့အခုလောလောဆယ်တော့သူတို့မကွယ်သေးဘူးမပြတ်သေးဘူးเนาะသာသနာနဲ့ပတ်သက်လို့တိကျစွာမှန်ကန်စွာဆုံးမပေးနိုင်တဲ့လူတွေလည်းရှိသေးတယ်တိကျမှန်ကန်စွာရှုမြင်တတ်တဲ့ပုဂ္ဂိုလ်တွေလည်းရှိနေသေးတယ်အဲ့တော့ကိုယ့်ကိုယ်ကိုလည်းပြန်သုံးတတ်အရိယသစ္စာ၄ပါးတရားနဲ့ပတ်သက်ပြီးဗုဒ္ဓတရားတော်နဲ့ပတ်သက်ပြီးယထာဘူရာကြကြသုံးသပ်နိုင်သေးတယ်ဆိုရင်ကိုသည်ဒီဖျားနဲ့ထိုက်တန်သူဒီသာသနာနဲ့ထိုက်တန်သူဒီဘဝကျွတ်တန်းဝင်ပဲလေ။ဟော။အဲ့ဒါကိုသူတော်ကောင်းတို့ကမိမိရော့ရော့နဲ့တာရင်သမီးရေးစီးပွားရေးသူများအရေးတွေနဲ့လှည့်ပြီးအချိန်ကုန်နေမယ်ဆိုရင်ခင်ဗျားတို့ဒီရထားတဲ့ဘဝတန်ဖိုးကိုဖြုံးတီးပစ်လိုက်တာဖြည့်စည်းပစ်လိုက်တာနဲ့အတူတူပဲ။နောက်တစ်ခါဒီလိုအခွင့်အရေးထပ်ရဖို့ဘယ်လောက်ကြာမယ်မပြောနိုင်တော့။ဒါမှမဟုတ်ဒီတစ်ခါလောရမရဘူးနော်လို့ရှေးရပညာရှိကြီးတွေအချိန်ချင်းဆုံးမခဲ့တာ။ဟုတ်တယ်နော်။အဲ့တော့အားလုံးနော်။ဦးဇင်းတို့ဘုရားအကြောင်းတွေကိုအချိန်ချင်းအဖတ်မှန်ဗပိကသုံးပုံနဲ့ပတ်သက်လာရတဲ့ဦးဇင်းတို့အမီးပြန်ခေါင်းပြန်အချိန်ချင်းဦးဇင်းတို့လေ့လာဖို့လေ။နောက်တစ်ခါဘုရားတရားတော်နေနဲ့ပတ်သက်တာဘုရားဖြစ်တော်စေနေနဲ့ပတ်သက်တာနော်အမြဲမပြတ်နှလုံးသွင်းပြီးလေ့လာနေတာဖြစ်တဲ့တွေ့သေချီသေးသေးချာချာတိလီလီသူတော်ကောင်းတို့ဘဝရဲ့သူတော်ကောင်းတို့တွေရဲ့ဘဝရဲ့တန်ဖိုးတွေကိုမြင်ရတယ်သို့တော်အခုသူတော်ကောင်းတို့အဲ့တန်ဖိုးမမြင်ထိထိမိမိမမြင်တော့နော်အရေးမလုံတင်တာတွေနဲ့အချိန်ကုန်နေတယ်အရာမရောက်တာတွေနဲ့အချိန်ကုန်နေတယ်အဲ့တော့ဦးဇင်းတို့ရှုမြင်သူကပြောပါမယ်နော်သူတော်ကောင်းတို့တွေမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတို့သည်သူဤသာသနာအတွင်းမှာသူဤအဆုံးမနဲ့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေရှိသေးလို့သာသာသနာထားပြခဲ့တယ်။
ရှင်းရှင်းဘုရားရှင်တို့ဟာသူသာသနာသူအဆုံးမနဲ့ကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်မရှိတော့ရင်ပရိနိဗ္ဗာန်စန္ဒာနဲ့သာသနာကွဲပါတယ်ဟုတ်ပြီနော်အခုသာသနာဘာလို့ထားခဲ့တာလဲဘု து အတွက်ထားခဲ့တာလဲမေးရင်နော်ကိုယ်အတွက်ပဲလို့ခံယူသားသူအတွက်သာသနာပါမခံယူသူနဲ့ဘာမှမဆိုင်ပါဘူးနော်သာသနာမကွဲသေးဘူးဆိုတာလဲကိုယ်ကိုယ်တိုင်ယုံကြည်ချက်ရှိမှမကွဲတာပါနော်ကိုယ်တိုင်မယုံကြည်တော့ရင်ကွဲသွားပါနော်ဘုရားရှင်အဆုံးအမပေါ်မှာယုံကြည်ချက်မခိုင်မာတော့တဲ့ပုဂ္ဂိုလ်တွေအတွက်သာသနာကွယ်နေပြီပါပဲကွယ်နှင့်နေပါလိမ့်ဟုတ်ပါဟုတ်ပါဟုတ်ပြီနော်အဲ့တော့တစ်ခါပြန်စဉ်းစားကြည့်ရင်လောကမှာဂိင္နာဝါလူကဲစုမကဘုရားတွေပွင့်သွားပြီနော်တပ္ပိညုတဘုရားကိုပြောတာဗုဒ္ဓဆိုတဲ့တစ္ဆာတိတဲ့လူကတော့လောကမှာမရှိနိုင်ဘူးဘုရားတဆူဆူဆူပွင့်နိုင်မှာ24သိန်းချင်းဂရီ80ဘူးကြီးတသိန်းချွတ်ချွတ်သွားကြနော်အဲ့ကျွတ်သွားတဲ့သူတစ္ဆာတိသွားသူအားလုံးကလည်းဗုဒ္ဓထိုက်တဲ့ပုံကိုယ်ကြီးပဲသူတို့ရင်ထဲမှာဖျားပွန့်သွားတာနော်အဲ့တော့အဲ့ဒါကြောင့်ဦးဇင်းကဖျားတယ်ဆိုတော့သူများတွေအပြင်မှာဖျားလိုက်တယ်ဦးဇင်းဝါသနာမပါဘူးနော်တကယ်တည်ပြီးကျင်တာခင်ဗျားတို့ဦးဇင်းရှေ့ရောက်လာတဲ့ခန္ဓာကိုယ်ထဲမှာသူတော်ကောင်းတို့ခန္ဓာထဲမှာဖျားပွန့်သွားစေခြင်းအဲ့တော့ဖျားဆိုတော့လောကမှာပွင့်ကျင်သလောက်ပွင့်ကိုယ်ရင်ထဲမှာမပွင့်သေးသေးနော်ကိုယ်ထွက်လကားပဲအဲ့တော့ကိုယ်ရင်ထဲကဖျားပွင့်အောင်ယူစားဟုတ်ပါပါဘုရားဟုတ်ပါလားမှန်ပါဗျအဲ့တော့ဦးဇင်းတို့လူတွေကဖျားပွင့်နိုင်တဲ့ကာလနော်ဟိုးနောက်ဖျားပွင့်မအောင်တချို့ကအတိညာနဲ့တော့မတိယဖျားကြတော့ဥစွာဖူးပြရစီနော်တက်တော်ထင်ရှားဖျားနဲ့တွေ့ပြရစီတက်တော်ထင်ရှားဖျားနဲ့တွေ့လေခင်ဗျားတို့ရင်ထဲမှာသစ္စာ၄ပါးမရောက်ရင်ဖျားမပွင့်ပါဘူးနော်ဘုရားလက်အုပ်ချီကုသိုလ်တော့ရမှာပေါ့အခုလည်းလက်အုပ်ချီကုသိုလ်ရတာပဲနော်ပသက်ပင်ယူတာညာရီမန်းပြီးတော့လက်အုပ်ချီကုသိုလ်ရရတယ်ဆွတ်တော့ကကုသိုလ်ရနေတာပဲကုသိုလ်ရရုံတော့ဘုရားပွင့်လာတာမဟုတ်ဘူးဟုတ်ကဲ့လားအဲ့တော့တကယ်နှလုံးသားထဲမှာကိုယ်နှလုံးသားထဲမှာဘုရားပွင့်အောင်နော်ကိုယ်တိုင်ဘုရားပွင့်နိုင်ပါရဲ့သန်းနဲ့ဟိုပွင့်မဲ့ဘုရားမျှော်နေတယ်အော်ကောင်းနော်ဇွဲမရှိနှလုံးသားမရှိတတ်သိမရှိတဲ့လူတွေကနောက်ဘုရားမျှော်နေတယ်နော်အခုရင်ထဲမှာကိုယ်ရင်ထဲမှာကိုယ်တိုင်ဖျားပွင့်အောင်လုပ်လို့ရပါရနေပြီရှင်းတယ်နော်အဲ့တော့အပမာဒဆိုတာဟာကိုဘဝရဲ့တန်ဖိုးလေးတွေဒီမမေ့ခြင်းတရားမှာမမေ့စီဟာတွေဩစဉ်းစားကြည့်မကုန်နိုင်ပါလားကိုယ်နော်အဲ့တော့တတိကလေးများသာထားပြီးကြည့်နေရင်ကိုယုတ်အကြောင်းလည်းသိလာမယ်ကိုနံအကြောင်းလည်းသိလာမယ်ယုတ်နံဓမ္မသင်္ခါရရဲ့အရိယသစ္စာတွေလည်းမြင်လာမယ်ဟောတတိရှိမြင်တယ်တတိမရှိမမြင်ဘူးနော်တို့လွှမ်းခြုံထားတာအိုခြင်းတရားတနေ့တနေ့ကုံလာတိုင်းအိုလာပြီအိုလာတာနဲ့ဘာဖြစ်သွားလဲဆိုတော့အိုလာရင်ကံမွဲပြီညံမွဲပြီတဲ့တကယ်အိုခြင်းအစစ်ကကံမွဲပြီဆိုတာအတိတ်ကကိုယ့်ကိုဒီတဘွားစာထောက်ပံ့ထားတဲ့ကံရှိတယ်အဲ့ဒီကံကလေးဟာတနေ့ကုံတိုင်းကုံတိုင်းကံကုံကုံသွားတယ်အဲ့တော့အဲ့ကံနဲ့တူကံရဲ့အထောက်ပံ့ဒီလက်လှုပ်နိုင်တာလည်းကံကြောင့်ခြေလှုပ်နိုင်တာလည်းကံကြောင့်မျက်စိမြင်နေတာလည်းကံကြောင့်နားကြားရတာလည်းကံကြောင့်ဆိုတော့အဲ့ဒီဟာလေးတွေကတနေ့ကုံသွားတိုင်းမျက်စိအတွက်လဲကံတကံကုံသွားပြီနားအတွက်လဲကံကုံသွားပြီနှာခေါင်းအတွက်လဲကံကုံသွားပြီလက်ခြေအတွက်လဲကံကုံသွားပြီဆိုတော့ကိုယ့်ရဲ့တတ္တိအထူးတွေကုံပြီကံမွဲညံမှမွဲလာဟောငယ်ငယ်တုန်းကလိုထက်ထက်မြဲမြဲရှိတော့အခုပဲပြောလိုက်တယ်ခဏလေးမေ့သွားပြန်ပြီနော်အခုဦးဇင်းတို့တော့52နှစ်နော်စီဂျိုယောဂ72နှစ်ခံစားလာတော့စာဖတ်တယ်ရှေ့အဖတ်နောက်ကမေးအခုဖန်နေရတဲ့အိုးသာတို့ခေါ်ကောင်းလိုက်တာဒါလေးနှလုံးသွင်းအဲ့ဒါလိုနှလုံးသွင်းပြီးကြော်သွားတော့ခုနကငါသာတို့ခေါ်တယ်ဘာပါလဲဟောမွဲလာတာမွဲလာနော်မွဲလာရင်ဟိုဘက်ကတကယ်အရိယသစ္စာ၄ပါးကြီးကိုသိတယ်မဲ့ညာဘုံညာရဖို့ကြတော့မဖြေးပြီးဝေးလာပြီဗျဟမ်အဲ့တော့တော်တော်အောင်လို့တွေနော်အိုခြင်းဆိုးမအိုခင်နော်နာခြင်းဆိုးမနာခင်နော်အေးရဘက်ကနာပြီဆိုမှဟိုလူကေပေါင်းဒီလိုဘောလက်မလုံးနိုင်ချိန်မလုံးနိုင်ဟွာလေးတည်ပေးဦးဒါလေးတည်ပေးဦးဒီလာလာသမ ्या အကုန်ဒေါသဖြစ်ကိုပြူစုနေတဲ့လူလည်းဒေါသဖြစ်မြင်ဘူးလားမြင်ဘူးတော့အဲ့ဒီအခြေအနေကိုမရောက်သွားဘူးလို့မပြောနိုင်တော့အဲ့ဒီအခြေမရောက်ခင်ငါလွတ်အောင်ယုံမာလို့နော်ယွယွချွန်ချွန်မမေ့မလျော့ကိုကခင်ဗျားတို့မြင်တော့ခဏလေးပဲဟိုဒါကြောက်စိတ်တော့သူကကြောက်စိတ်အကောင်းနဲ့ကိုအဲ့ဒီအခြေစိုက်သွားမှမသိဘူးမမေ့နဲ့ဆိုတာအဲ့ဒါနော်လောကမှာတမန်နေတဲ့ပြောထားတာမွေးကာသာကလေးလေးရတဲ့တမန်ပဲကို့အတွက်ဟုတ်ဒုက္ခကြီးလိုက်တာန
เนาะดีทุกข์เปลี่ยนไม่อยากอ๋อลงมาဟုတ်ကဲ့လားအဲ့တော့ဦးနေတဲ့လူကလည်းတမန်တွေပဲတရားတော်တွေပဲတရားတမန်တွေပဲဒါဓမ္မဒုဒ္ဒဆိုတော့တရားတမန်เนาะပြနေတာကိုယ်တရားပြနေတာတဲ့ပြနေတော့တော့မေ့နေတော့မသိဘူးအဲ့တော့အခုမမေ့ပလျော့တာဆိုတော့အောင်းလို့ကြိုးစားမယ်ဆိုရင်ဒီဘဝတည်းမက်ဆိုက်ဖို့ဝင်နိဗ္ဗာန်မြင်နိုင်တဲ့ဘဝ2ဘဝမြတ်ဘယ်သူပါပြောပြောနားမရောပါနဲ့เนาะမလုပ်တဲ့လူတွေကတော့မရနိုင်တော့ဘူးပြောမှာပေါ့เนาะမြတ်စွာဘုရားကဣမေသသုပါဒဘိက္ခုတမာဝီဟရေယုံအရဟံတေဟိအတ္တနောက်ဆုံးစကားနော်သုပါသုပါယဟန်နဲ့ငါဖရာရဲ့သာသနာတော်ကိုတမာဝီဟရေယုံဟောဒီတတ္တဝါတွေဟာနော်ဖြောင့်မတ်မှန်ကန်စွာတရားတော်တိုင်းကြင့်ကြံနေသည်မြကာလပတ်လုံးအရဟံတေဟိအရဟတမေအရဟတဟုသည်ဘယ်သောအခါမှမစိတ်တော်မူအဲ့တော့ကိုကိုကိုမိမ့်မမလို့ယဟန္တာမဖြစ်နိုင်တော့မရှိပါဘူး။ကျတော့မိမ့်မစွန်းကောင်းနေဖြစ်ချင်ယဟန္တာဖြစ်နေမှတ်တိုင်ထူစမ်းပါ။ဘောပါလား။ပါပါ။နေရာတိုင်းမှာတော့အမလေးအစွန်းကောင်းနေဖြစ်ချင်တာ။နော်သူတဲ့ကာသာတဲ့ယောက်ျားလေးနဲ့ဓာတ်တူပဲ။နော်ယောက်ျားလေးနဲ့ခွဲခြားဆက်ဆံရေးကိုမကြိုက်ဘူးခင်ဗျားတို့အမေရိကရောက်လာတော့ human rights လို့လို့လို့ဘာလို့လို့ညာလို့လို့နော်။အေးတကယ်စွန်းနေဆိုရင်လို့စမ်းပါ။နော်အရဟတမေအရဟတဘုဒ္ဓရနိုင်တဲ့ကာလ။အဲ့တော့အမြင့်ဆုံးပန်းနိုင်ချုပ်ခုပြီးတော့ဘဝကိုကောင်းကောင်းအသုံးချသွားမှန်ပါဟုတ်လားအဲ့တော့မမေ့မလျော့မပေါ့မစားเนาะစင်စီရတရားကြီးတရားအားလုံးကနောက်ဆုံးကြတော့ဒီထဲမှာပဲအကျုံးဝင်သလိုတတိသာကောင်းကောင်းထားနိုင်ရင်ခင်ဗျားတို့ဒီဘဝဖျားပွင့်မယ်ကိုယ်တိုင်ရင်ထဲမှာတရားကြီးမယ်เนาะကိုယ်တိုင်ပဲတန်ခါထိုက်သူဖြစ်မယ်အဲ့တော့ပုဂ္ဂိုလ်တို့တွေလိုက်ရှာမနေနဲ့တော့ကိုယ်တိုင်ထူးနိုင်တဲ့ကာလမှာကိုယ်အထူးကိုရအောင်လုပ်ကြမှန်ပါခြေနပ်ပြီလားခြေနပ်ပါခဲကောင်းပြီလည်းရည်သက်ချရှင်ဖေယရှင်ဖေယတပည့်တော်တပည့်တော်တပည့်တော်မာတို့သည်တပည့်တော်မာတို့သည်ယနေ့ယခုယနေ့ယခုလူတန်းအပ်လူတန်းအပ်လူတန်းရသောလူတန်းရသောဒါနကုသိုလ်ဒါနကုသိုလ်သောက်တည်ရသောသောက်တည်ရသောတရဏဂုံတရဏဂုံသုံးပါးနှင့်တကွာသုံးပါးနှင့်တကွာသီလကုသိုလ်သီလကုသိုလ်တရားဘာဝနာတရားဘာဝနာနာယူမတ်သာနာယူမတ်သာဘွားများကြရသောဘွားများကြရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်ကောင်းမှုအစုစုတို့သည်ကောင်းမှုအစုစုတို့သည်ဒုက္ခခတ်သိဒုက္ခခတ်သိခြင်းညံ့ရာမှန်ခြင်းညံ့ရာမှန်ဉာဏ်နိဗ္ဗာန်ကိုဉာဏ်နိဗ္ဗာန်ကိုရရာရကြောင်းရရာရကြောင်းမဲ့ညံဖူညံမဲ့ညံဖူညံဘောရိညံဤဘောရိညံဤအထောက်အပံ့အထောက်အပံ့ဖြစ်ပါစေသာဖြစ်ပါစေသာရှင်မြတ်တို့ဗျာရှင်မြတ်တို့ဗျာဤကောင်းမှုဤကောင်းမှုအစုစုတို့ဤအစုစုတို့ဤအဘောဘာဂကိုအဘောဘာဂကိုအထူးအဖြစ်အထူးအဖြစ်မိခင်ဖကေမိခင်ဖကေယေရှုရှင်တို့အား၎င်းယေရှုရှင်တို့အား၎င်းဆရာသခင်ဆရာသခင်ယေရှုရှင်တို့အား၎င်းယေရှုရှင်တို့အား၎င်းဤကြောင်းတိုက်တော်အတွင်ဤကြောင်းတိုက်တော်အတွင်သရေသုံးသရေသုံးစံပြောတော်မူကြကုန်သောစံပြောတော်မူကြကုန်သောဆရာတော်ဆရာတော်တန်ဃာတော်တန်ဃာတော်ရှင်သူမြတ်များနှင့်တကားရှင်သူမြတ်များနှင့်တကားကျောင်းဆောင်နတ်ကျောင်းဆောင်နတ်ကျောင်းဝိုင်းဆောင်နတ်ကျောင်းဝိုင်းဆောင်နတ်နတ်မြတ်နတ်ကောင်းနတ်မြတ်နတ်ကောင်းနတ်ပေါင်းတို့အား၎င်းနတ်ပေါင်းတို့အား၎င်းတပည့်တော်တို့ဤတပည့်တော်တို့ဤကောင်းမှုအဖို့ကိုကောင်းမှုအဖို့ကိုမျော်လင့်တောင့်တမျော်လင့်တောင့်တဆောင်စားလျက်ရှိသောဆောင်စားလျက်ရှိသောဘဝအဆက်ဆက်ဘဝအဆက်ဆက်တော်ဆက်ခဲ့ကြသောတော်ဆက်ခဲ့ကြသောဘူဟောင်းဘွားဟောင်းဘူဟောင်းဘွားဟောင်းမိဟောင်းဖဟောင်းမိဟောင်းဖဟောင်းဆွေမျိုးမိတ်ဆွေအပေါင်းတို့နည်းဆွေမျိုးမိတ်ဆွေအပေါင်းတို့နည်းကိုယ်ဆောင်နှံ့ကိုယ်ဆောင်နှံ့အိမ်ဆောင်နှံ့အိမ်ဆောင်နှံ့ရက်ွက်ဆောင်နှံ့ရက်ွက်ဆောင်နှံ့မြို့နယ်ဆောင်နှံ့မြို့နယ်ဆောင်နှံ့နိုင်ငံဆောင်နှံ့နိုင်ငံဆောင်နှံ့ကဘာဆောင်နှံ့ကဘာဆောင်နှံ့ကိုယ်ဆောင်နှံ့ကိုယ်ဆောင်နှံ့ကောင်းဆောင်နှံ့ကောင်းဆောင်နှံ့မြေ
စ္ဆောင်နံမစ္ဆောင်နံပင်လေသဗုဒ္ဓရာဆောင်နံပင်လေသဗုဒ္ဓရာဆောင်နံဒီနတ္တာဒီနတ္တာလာနတ္တာလာနတ္တာဘူနတ္တာဘူနတ္တာလီနတ္တာလီနတ္တာဘုံမစုဘုံမစုဒုက္ခစုဒုက္ခစုအာကာသစုအာကာသစုသမာဓိဝသမာဓိဝနမျက်နကောနမျက်နကောနတ်ပေါင်းတို့အား၎င်းနတ်ပေါင်းတို့အား၎င်းသာသနာတော်အားသာသနာတော်အားဆောင်းလျှောက်ကုန်သောဆောင်းလျှောက်ကုန်သောအရိယာနွယ်ဝင်အရိယာနွယ်ဝင်တန်ဃာတော်တန်ဃာတော်ရှင်မြတ်များနေတကွာရှင်မြတ်များနေတကွာလူနာများစွာလူနာများစွာသတ္တဝါတို့အား၎င်းသတ္တဝါတို့အား၎င်းနတ်တို့သနေနတ်တို့သနေတရားမင်းတရားမင်းမရဲတို့သနေမရဲတို့သနေယမမင်းယမမင်းရေမြေသနေရေမြေသနေရေရှင်မင်းအပေါင်းတို့နေရေရှင်မင်းအပေါင်းတို့နေစတုလောကပါဠိစတုလောကပါဠိနမင်းကြီးလေးပါးတို့အားနမင်းကြီးလေးပါးတို့အားအစထား၍အစထား၍31ဘုံ31ဘုံရှင်လေကုံသောရှင်လေကုံသောဒုက္ခိတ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 သတ္တဝါအပေါင်းတို့အားသတ္တဝါအပေါင်းတို့အားကုသိုလ်အမြကုသိုလ်အမြဒေဝေင့ပါကုန်၏ဒေဝေင့ပါကုန်၏ဒုတို့သတ္တဝါအပေါင်းတို့သည်ဒုတို့သတ္တဝါအပေါင်းတို့သည်မယားတပိတော်တို့နှင့်မယားတပိတော်တို့နှင့်ကောင်းမှုအဖို့ကိုကောင်းမှုအဖို့ကိုထတ်တူထတ်မြတ်ထတ်တူထတ်မြတ်အမြရကြ၍အမြရကြ၍ကိုစိတ်နှဖျားကိုစိတ်နှဖျားဉာဏ်မာဉာဏ်မာဉာဏ်သာစွာနှင့်ဉာဏ်သာစွာနှင့်သစ္စာဉာဏ်အလင်းသစ္စာဉာဏ်အလင်းဝင့်လင်းပါစေကုန်တည်းဝင့်လင်းပါစေကုန်တည်းနိဗ္ဗာန်မြင်နိုင်သောပုဂ္ဂိုလ်များဖြစ်ကြပါသည်